အာနာပါနအဆင့်၄ဆင့်ရှိတဲ့ထဲကပထမဆင့်ကတတိမြဲဖို့ရာလိုရင်းချက်ချာပဒါနာဖြစ်ပါတယ်အာနာပါနပထမဆင့်မှာတတိမြဲလာပြီလို့ဆိုလို့ရှိရင်စိတ်မလွတ်မှတတိမြဲတတိမြဲမှနမိတ်စနမိတ်စမနမိတ်တီနမိတ်တီမပင်လေကူလို့ဆိုတဲ့ဒုတိယနည်းကိုအခုပြောင်းပြီးတော့ရှင်းမပွားများအားထုတ်ရပါတယ်အဲ့တော့ဦးဇင်းတို့အာနာပါနဒုတိယနည်းကိုပြောင်းနေဆိုတာအာနာပါနပထမအစ်စ်မှာတတိကလေးမြဲလာလို့မို့စိတ်ကလေးဘယ်မှမထွက်တော့ဘူးဆိုလို့ရှိရင်ဒါကိုသမာဓိရတယ်လို့ခေါ်ပါတယ်အဲ့လိုစိတ်ကလေးကဘယ်မှမထွက်တော့ဘဲနဲ့နာသီးပြားလေးမှငြိမ်လာပြီတည်လာပြီလို့ဆိုလို့ရှိရင်စိတ်တည်ငြိမ်မှုကြောင့်ဖြစ်ပေါ်လာတတ်တဲ့အလင်းရောင်လေးတွေပေါ်လာတတ်ပါတယ်အဲ့ဒီအလင်းရောင်လေးတွေကိုနမိတ်ဆိုပြီးတော့ခေါ်ပါတယ်ဒီနမိတ်လေးတွေကဆိုလို့ရှိရင်အကြောင်းတွေပြောင်းတတ်ပါတယ်အကြောင်းဒီပြောင်းနေတတ်ပါတယ်အဲဒါတော့အကြောင်းဒီပြောင်းရင်ပြောင်းရင်ဖြင့်ဒီနမိတ်လေးဟာစေစားလို့ရတဲ့အခြေအနေအထိရရှိသွားပါတယ်စေစားလို့ရတဲ့အခြေအနေအထိရရှိသွားပြီလို့ဆိုလို့ရှိရင်အာနာပါနဒုတိယနည်းကိုကုပြောင်းပြီးတော့ရှင်းမပွားများအားထုတ်ရမှာဖြစ်ပါတယ်အဲ့တော့အာနာပါနဒုတိယနည်းဆိုတာဒုမာရှိတုတိလို့ဆိုတဲ့အတိုင်းအရှိတုကိုသိရမှာဖြစ်ပါတယ်အရှိတုကိုသိရမှာဖြစ်ပါတယ်ဒါပြင်အရှိတုဘယ်လိုသတ်မှတ်တယ်လို့ဆိုလို့ရှိရင်ကာလရောက်တော့မိတို့ရဲ့လေကလေးကဖြည်းဖြည်းနဲ့ညင်ညင်တာတာဝင်တဲ့ပုံစံမျိုးလေးရှိပါတယ်။ဒါကိုအရှိဆိုပြီးတော့သတ်မှတ်ပါတယ်။တခါတည်းရောက်တော့မိမိတို့ရဲ့နေရာစက္ကန့်နဲ့စက္ကန့်နဲ့ဝင်သွားတာမျိုးလေးတွေရှိပါတယ်။ဒါကိုရောက်တော့အတူလို့သတ်မှတ်ပါတယ်။အဲဒါကိုမှဥဒင်းရဲ့မောင်းတော်မြေစင်းကြီးကစပါယူပြီးတော့အနီအဝေးလူပြည်နဲ့ပြည်မြတ်ပြည်ရဖရာတွေပူခိုင်းပါတယ်။ဒါကြောင့်မို့ဒီနေ့အနီးအဝေးလူပြင်းတတ်ပြရာဘုရားတွေကြကြနနာဖူးမြော်ဖို့ရာအတွက်ယနေ့ဘုရားဘုသင်္ကန်းစာပထမနေ့အဖြစ်မိမိတို့ရဲ့အိမ်မှာကိုးကွယ်ထားတဲ့ဖရာရဲ့ရန်ကုန်မြို့ရဲ့ရွှေတဘုံစီရီကရွှေတဘုံစီတော်မြတ်ကြီးရဲ့ဒီဘုရားနဲ့ဆူကိုဒီနေ့ဖူးကြရမှာဖြစ်ပါတယ်အဲ့တော့ဦးဇင်းတို့ကရန်ကုန်မြို့မှာနေထိုင်လို့လက်ကူမှာနေထိုင်လို့ရန်ကုန်မြို့ကဖျားကိုဖူခိုင်းလိုက်တယ်ဆိုပြီးမြင်မိမိတို့ရောက်တော့ရွှေတကုန်းဆိုတဲ့နေရာမှာမိမိတို့ရဲ့မြို့ရွာအနီးနားဝန်းကျင်မှာရှိတဲ့ဖျားကိုဖူမယ်ဆိုရင်လည်းဖူလို့ရပါတယ်ဆိုလိုတာကတော့ကိုယ့်အိမ်ကဖျားနဲ့ကိုယ့်ရဲ့အနီးနားဝန်းကျင်မှာရှိတဲ့ဖျားဒီလိုမှတ်သားမယ်ဆိုရပါတယ်ရန်ကုန်မှာရှိတဲ့ပုဂ္ဂိုလ်တွေရောက်တော့ကိုယ့်အိမ်ကဖျားနေရွှေတကုန်းစီတီမန္တလေးမှာရှိတဲ့ပုဂ္ဂိုလ်တွေရောက်တော့ကိုယ့်အိမ်ကဖျားနေမဟာမြတ်မုနိမုံရွာမှာရှိတဲ့ပုဂ္ဂိုလ်တွေရောက်တော့ကိုယ့်အိမ်ကဖျားနေမဟာဘောဓိတထောင်ဘောဓိတထောင်ပေါ့နော်အဲ့တော့ကိုယ့်ရဲ့မြို့ရွာအနီးနားဝန်းကျင်မှာရှိတဲ့ဖျားကိုဖူးပါအဲ့တော့ရန်ကုန်တော့မန္တလေးတို့ဘုရားဘုသင်္ကန်းစီမရောက်လာဘူးလားဆိုလို့ရှိရင်ရောက်လာမှာဖြစ်ပါတယ်အလင်းနမိတ်ကိုအနီးရနေမှာတဆင့်အဝေးကိုဖြန့်ကျက်ပြီးတော့မှလွတ်တယ်ဆိုတဲ့သဘောတရားမျိုးရောက်သွားအောင်ကိုယ်အနီးနားဝန်းကျင်မှာရှိတဲ့ဘုရားကိုဖူပါအဲ့တော့ဘုရားဘုသင်္ကန်းစာလောက်တော့မယ်ဆိုလို့ရှိရင်အဓိကအရေးကြီးတာဘာလဲလို့ဆိုလို့ရှိရင်ဘုရားမဖူးခင်မှာမေတ္တာပို့ဖို့ခွန်တောင်းဖို့လိုအပ်ပါတယ်
ဝါယုအမတ်မတ်လို့လည်းမင်းမိတ်တီဘလောက်ပဲရရ။ဘုရားသောင်းတတ်တီကိုမေတ္တာပို့မထားဘူး။ခွန်မတောင်းထားဘူးဆိုလို့ရှိရင်ဖူးလို့မရ။အဲ့ဒီရအဲ့ဒီတောက်ကိုရောက်သွားတယ်ဆိုပေမဲ့လေအလင်းမိတ်ကြီးကကာနေတာမျိုးရှေ့ရတခုခုကကာထားလို့မမြင်ရတယ်လို့မျိုးဖြစ်တတ်ပါတယ်။ဘာကြောင့်မို့သူ့ပိုင်နဲ့သူ့နေရာကိုကိုကသွားတော့မှဖြစ်တည်အတွက်မို့ မတော်ခင်မှာကိုပါလုထားရမလဲလို့ဆိုလို့ရှိရင်မိတ်ဆွေဖွဲ့တဲ့နေအားဖြင့်မေတ္တာဖို့ခွန်တောင်းပါ။ဒါပြင်မေတ္တာဖို့ခွန်တောင်းရမှာဘလို့ခွန်တောင်းရမလဲလို့ဆိုလို့ရှိရင်ကိုအိမ်ကကိုအိမ်မှာရှိတဲ့အိမ်ဆောင်နဲ့ပေါ့နော်အိမ်ဆောင်နဲ့တည်လက်ကောင်းအဲဒါကကိုအိမ်ကဘုရားကိုကိုးကွယ်ထားတဲ့အိမ်ကဘုရားကိုစောင့်ရှောက်ရေးနေကြကုန်သောနတ်အပေါင်းတို့တည်လက်ကောင်း နောက်ရွှေတဂုံဆိုတော့ရွှေတဂုံဘုရားကိုစောင့်ရှောက်ရေးနေကြကုန်သောနတ်အပေါင်းတို့တည်လက်ကောင်းဒါရွှေတဂုံပြောလို့ရွှေတဂုံပေါ့နော်မိတ္တဝါမှာမျက်မှုနှိဆိုလို့ရှိရင်မှာမျက်မှုနှိဘုရားကြီးရဲ့နာမည်ကိုထည့်ပေါ့အဲ့တော့မေတ္တာဖို့ခွန်တောင်းရမှာကအိမ်ဆောင်နတ်တည်လက်ကောင်းအိမ်ကဘုရားကိုစောင့်ရှောက်ရေးနေကြသောနတ်အပေါင်းတို့တည်လက်ကောင်းရွှေတဂုံဘုရားကိုစောင့်ရှောက်ရေးနေကြကုန်သောနတ်အပေါင်း
ဖြစ်ပါသည်ဘာမှမနှောက်ယှက်ပါဘူးဖူးမြော်ရုံတက်တက်ပါဖူးမြော်ကွန်ပြပါလို့မေတ္တာဘုခွန်တောင်းရမှာပါမေတ္တာဘုခွန်တောင်းတဲ့အရာတွေမိတွေရဲ့ပုံစက္ကရင်ပါပေါ်နေပါလိမ့်မယ်စက္ကရင်လျှောက်ယူထားမယ်ဆိုလို့ချင်းယူလို့ရပါတယ်အိမ်ဆောင်တဲ့ဒီလကောင်အိမ်ကဘုရားကိုစောင့်ရှောက်ရင်းဒီချကုံတော့နတ်ဖောင်းတို့ဒီလကောင် ကျမ်းမာကြပါစေချမ်းသာကြပါစေယနေ့အကျွန်ုပ်သည်ဤဘုရားကိုလာရောက်၏ဖူးမြော်မိဖြစ်ပါသည်ဘာမှမနှောက်ယှက်ပါဘူးဖူးမြော်ယုံတက်တက်ပါဖူးမြော်ကွန်ပြပါဆိုပြီးတော့မေတ္တာဖို့ခွန်တောင်းပါမေတ္တာဖို့ခွန်တောင်းတာကိုသုံးကြိမ်လောက်လုပ်ပါစိတ်ထဲကနေလည်းပဲလိုက်လိုက်လဲလဲနဲ့တကယ်ဘုရားဖူးခြင်းနဲ့စိတ်တွေ့လို့ခြင်းနဲ့စိတ်အပြည့်ဝလေးညွတ်ပြီးတော့မှမေတ္တာဖို့ခွန်တောင်းဖို့ တို့အပ်ပါတယ်မေတ္တာဖို့ခွန်တောင်းဖို့တို့အပ်ပါတယ်မေတ္တာဖို့ခွန်တောင်းပြီးသွားပြီလို့ဆိုလို့ရှိရင်ဘာလို့မလဲလို့ဆိုလို့ရှိရင်မိမိတို့ရဲ့ဘုန်းစကင်မှာဘုရားပူနီလို့ဆိုတဲ့ယာလီပေါ်နေပါလိမ့်မယ်ကိုဖူးမဲ့ဘုရားဘက်ကိုလက်ထိုင်ပါဒါသဘောကိုပြောတာပါနမိတ်ဆိုတာကခွေလို့လဲရတယ်အဲနမိတ်ဆိုတာကထောင်လို့လဲရတယ်စိုက်လို့လဲရတယ်ကောက်လို့လဲရတယ်ခွေလို့လဲရတယ်အမျိုးစုံလို့လို့ရ
ตลอดเลยไปกูพูดไม่พยายามไปสิมันจะนำมูทำไปสิเนาะกองสองบอกแต่ยังบอกกูพูดไม่พยายามไปเล่ทายกูเองก็พยายามสิ่งสิ่งเดียวพยายามไปกูอ่ะแค่เนี้ยพยายามสิ่งสิ่งตัวเสียมาดูกูเนาะแล้วกูเองแค่เนี้ยนี่เลยไปกูพยายามสิ่งสิ่งเดียวเนี่ยพยายามไปกูจะนำมูไล่บอกเชื่อกงพยายามพูดไม่สุดเลยเลยไปยังกูมีสิ่งเดียวไปกูจะนำมูไล่มาพยายามมุ่งหนีพูดไม่สุดเลยใช่มาพยายามมุ่งหนีพยายามสิ่งสิ่งเดียว ไปกูจะนำมูไล่บอกอาจจะลงจะนำมูพี่ตัวพี่เล่ทายพี่ตัวพี่สวยพัลลุมาเลยลูกสุดเลยสิทงสันได้ปวารสียาบ้างไหมปวารดอมาเพียงมันนี้สียาบ้างไหมปวารสีบีสุดเลยสิวายุอามาลงไหมวายุอามาลงลงบนนั้นไม่ลาบีลูกสุดเลยสิเสกุอีอีสิสิตาที่ดินยังยังตาเสกุที่สิสิตาที่ดินยังยังตาพี่ดอมา ว่าเราไม่เลยเราสุดเลยคุยเสกเลยกูพูดแบบพยาสิกุลหรือเปล่าอาอิเสพยาอาอิเสพยาอาอิเสพยาสุดแล้วก็เอ็งอาพยาออกมาสุดแล้วอาอิเสพเอ็งอาพยาอาอิเสพเอ็งอาพยาอาอิเสพเอ็งอาพยาแต่สักแบบสุนียามสักแบบเลยไปกูพูดแบบพยาสิกุลตัวมาสิ่งไหนตัวยัง อาอิเสอิงอาเปียอาอิเสอิงอาเปียสุบิดลูกคู่ไรเจ้าตัวตะเกตุพยาสิกุปุระอาการนี้อันนี้ร่างจียามมหาภูพยาสิงห์ร่างมีอจิเลยามมหาภูอภิเษกกันนี้อภิเษกมันนี้
A piema de gay puni at the ghetto. Luku rang, piasi, whom good dog. Tiny dear bongang or iron pupido. Say net polyam, my pepper. I say, paya. I say, paya. I say, paya. So we look good and piasi, my good dolly time, pido puni the ghetto iron pule. Gay piasi, yaldabi, piami gondravi. Daughter got even a question the lady. Bang would even a oishi the lady. Tino mula yadom mula. G. Jason to la, Jocelyn to la. G. And the little pull at the gamma, the cardi go up here and now job it yaw to a dead. Piave and now job it yaw to a bee, the solution. She did it on the poor mabe, so be the same job. Cardi out of a bee that yaw to a damn beauty pit at. Peter yaw to a day, the solution and not go up. She did it on the poor mabe. Peter sang poor mabe, go pooch in the loom you. Go pooch in there, Ponzango, sing the iron pupito, Puya mabe. A jambo, I say, paya, I say, paya, I say, paya, so be a little yaw to the gate of Piazigo, iron your pito, pulai. A little pony there, Chima. Namedi, Dwadala, Madwadala, came a saipani. Oh, I say pay young, I say pay us, so be the poor day. Namate to hire so be the Namate G. Lamis and Namate Pedri, Piazzi will make out all. At a bobby so I net the pianet, Namate. You must say to me, but no. At a Uzino and Namako, Chichinam Hoku, Payahu Chichin. At a poor come and Namate Chichin, so you know Namako G. Puma. မင်းတို့ရေလည်းပဲဖျားစီကိုရောက်သွားပြီးတော့တွေ့ရမြင်ရမှာအဲ့ဒါလိုမှမဟုတ်ဘဲနဲ့ကိုယ်ပို့လိုက်ပြီးနမိတ်သွားရလားမသွားဘူးလားဒီလိုကယူဆိုင်နေမယ်ဆိုနမိတ်ကြီးပဲတွေ့တတ်ပါတယ်ဒါကြောင့်နမိတ်ကိုမကြည့်ပါနဲ့နောက်နှစ်ခေါင်းနေလေးဒီခန္ဓာကိုယ်ဒီလေကယူမဆိုင်ပါနဲ့ငါဤစိတ်ဖျားဆိုတာနဲ့ပဲနဲ့ကိုယ်စိတ်ကလေးကကိုယ်ဖုံးမဲ့ဖျားစီပဲရှိနေရမှာပါနှာခေါင်းဝင
Arakana go yishi di pisi, mishi di pisi, liya lebe, wendi de la, twani de la, dhari lebe, twimini be, ne kopumbe piyazi go dali yin, sejri tse te tabi do, po biba. Ayambo, piyapu ni de kaima, tu te ti piya manga, na me mechine, na kong wendi de la, twani de la lebe, twimini ne, kana go balu change de le sura lebe, twimini bane, kopumbe piyazi go dali yin. I say, Paya. I say, Paya. I say, Paya. So, Peter, Macupume, Piazigo, Lucuda, Yaldo, the ghetto. Pull I may, Solution, Piazigo, Yaldo, Peter, Ma, Apima, Puya, the ghetto. Jajana, Nane, Puya, Mia, Mamma, Piapare, Tayamo, Pia, putting answer her. Bahama, Maka, Kebao. Piamma, Puka, my solution issues are Meta, Puya, me, Quanta, Yame. Metabo condom be the obby so ye, copum piape go let time bar. Why you are mal lome, Name lare kama, why you are mago cana yame, Yapi, why you are maga yayamano, why you are malai, payapu lady don't know cool loan or lolo mayam. Why you are mago, shall I bar, shall be the obby so ma, they go easy seen it, didn't you need later be dot. Ma easy, paya, ma easy. Paya, I say Paya, so be a lukur and yaw to other ghetto. Pulaiba, that's a loose, eh? Paya, see who lukur and yaw to other ghetto. Palaudi dream is a canago way to cua. Ubema, pull need a bonzango, do ya me ya mammy, Piabari. Ayamo Piabu de commander mate, lady, canago de gimsipo, do a party. Naraga, Piabu de come at the debut, shanty yame. A chatty one, we will hear some pons again of Pony Valley May, she petted as she body. Yabu de Kama, the Ripu Shanchiame, a chatty a palace, so ye. Number take a legal pony jim, a hope. Number take a Nameco pony jim, a hope. Number do, Seco pony jim, pity, that Seco shall on Bobo at day. A legal pony jim, a hope.
Namaiko pony chin maho, seiko pony da pipari. Taleo di charlie, mapolo a day, leo pura lem hobu, namaiko pura lem hob, seiko pura. Todo, puro me solution, namai yare chima puma. Pia pulu yarava, namai me yare chima, namaiko pura mahobu, soda, namai me yale be pulu yare, so that it upon a mute of mahobu. Namai lare chima pume. အဲ့ဒါလိုပို့လိုက်တာကဒီနမိတ်ကိုပို့တာမဟုတ်ဘူးလေးကိုပို့တာလည်းမဟုတ်ဘူးစိတ်ကိုပို့တာဖြစ်ပါတယ်အဲ့တော့စိတ်ကိုပို့တာဖြစ်တည်အတွက်မို့စိတ်ရောက်ရင်တွေ့မယ်စိတ်မရောက်ရင်မတွေ့ဘူးအဲ့တော့ဒီလိုပို့တဲ့အခါမှာတချို့ကလေးကိုပို့တယ်ထင်ပြီးတော့မှခိုက်ကုန်ပြီးတော့မှရှူးဆိုပြီးမဟုတ်ထုတ်လိုက်တာမျိုးတွေရှိတယ်ဒါမှပါတယ်ပေါ့နော်ဒါဦးဇင်းတို့ဒီရိတ်တာမှာဆိုလို့ရှိ
on low kind jim pitting. At a muria a master of the no one near to Yada Mahogu, Tajamokai called the Alebe, Malo, Lee Zora Udino, the town lot on my yachim, my young mamma. At a deep piabu ding as I got going up Yadi Mahogu. Namabi and that Nangajadi, Lubi Napia, Piadi, Mido Lee, as a loud tea. Momotopian, I move, but how the jumbo leave, put a mohobu, kai di coni the ya, Malubao. Aragana make go put a mohobu, pobi, solosi, the showa, Name doia lamativu. Name yoshi de lamativu, so what you do that party. Name pay yaw gotwa, Name yabu will do at it. Put under the pen and a maze to reyao, baby doma, payao way, iron side over, the jumbo. Seiko Bonida, Koseka Inga Piazi Yatome Solushi, Tuya Miyama, Koseka Inga Piazi, Omeyabu Solushi, Matuya, Mamiabu, no, Ayamu, Leo Pura Mahopu, Nameko Pura Mahopu, Seiko Puchin Pipare, Seiko Yah on Pubu, Luapare, Nadeka, Piazi will put a Kama Lukure, Yaltoa to get to Puba. Piadio Yadoga, Pure Kamalu, good and Yaldo at the gate to Puba, so Pajanta, Kanyada, Les Lucia, Tichua, Piabu, we, the legend of Kanyandi, TV Chidlu, Mio Chile, Pongamu, Miami, so we are Mio Chile, and Muri City. The Chua Lebe Poa don Piapon Shara Muri, Lota Shibari. Ajamo Poa don Lebe Piapo, Meshavane. A Kanyani, Mio Chile, Pongamule, a Pippas in it. ลูกโกไรโกเองอ่ะพยายามสิเองชื่อพยายามสิสิโอลูกโกไรยောက်ตัวตะเกดตัวอายุญึบพี่တော့ปู่บาชวยเดกองพุ่มไปสุลุษิญแล้วชวยเดกองยินเปนปอปอกูลูกโกไรยောက်ตัวตะเกดตัวอายุญึบพี่တော့ปู่บาน่ะเดกอ่ะพยามีกองโกตุ่ยเดคามาพยามีกองนี่ตุ่ยเดคามาเสิมะลุษาบานี่ปอเนาะ ถ้าเราอุ้งเราเปลี่ยวหรือเปลี่ยวอะไรปะเนาะพยายามมีคนในทวีปีส่วนสิ่งเหล่าเช่าจะทำตัวเจ้าอ่อนเทียมบ้าที่เหล่าเช่าเมื่อสุลุษิญมีคนพยายามดีก็เหล่าเช่าปีต่อมามาจีนเป็นเนี่ยเปลี่ยวตัวดำอยู่ที่เจ็ดแปดปีอะไรกันที่เนี่ยอุ้งเราเนี่ยสูบไปเลยปะเนี่ยเนี่ยสูบไปเมื่อที่เนี่ยพูดยังไม่พยายามเนี่ยสูบปะเนาะเองอ่ะพยายามเย่ช่วยเด็กคนสี่ดีเย่ อะไรกันนั่นสูบสูบไปแม่เลยไปกูอย่างนี้น่าวุ่นจิมาพยายามสิเดพยายามลีดีเลยไปพูดเลยยากไปเนี่ยเออเดี๋ยวสูบไม่ยากเองแต่น่าจะสูบยาวไปต่อพูดเนี่ยพ่อเจ้าดาวก็ขยันอะไรเลยสุดที่ชัวร์มาหน้าท่าได้สิเดพอเนาะไม่ยากบุลาไม่ยากจะเอางาลงไปมาตุยบุลามาตุยตุยเอาลงไปถึงว่ามันไม่ยากบุสุดเลยเนี่ยน่าจะสูบแบบยาวบุสุดที่สูบที่สูบไม่ยากบุสุดที่จะสูบแบบปีบีต่อไป ตัวเล่านี่น่าจะสูบแบบยาวไอ้เราพยาบุตรงานสามานอ่ะที่เราตัวเราลงไม่ยาวไอ้เราจะสูบก็ต้องเจริญเราพูดจีบ้าต้องเจริญเราพูดจีบมาไม่ยาวสุดสุดเลยเช่นเองอ่ะพยาบุตรลงไม่ยาวสุดเลยเช่นเปียงไรต่อช่วยเด็กของพยาบุตรช่วยเด็กของพยาบุตรจีเดไม่ยาวสุดอย่ากูเย่อย่ากูอ่ะตัวนี่น่าชิดมาชิดเลยพยาบุตรผู้บ้าจะสูบไม่ยาวเย่น่าจะสูบเปียงปีต่อผู้เปียงผู้รู้อับปาร์เดจะสูบเรื่องก็ไม่ยาวไม่เช่น อันเจ็บปีเดียวมาพูนดีดำอยู่เลยเบ้มาเล่าปานีปอนอ่ะอะไรก็ที่ก็ไม่ยอมไปเฉลี่ยเอาสองเฉลี่ยที่พี่ปาร์เร่เสียยาวเลยเย่นั่นไม่ยาวทีเด็ดอะไรก็อ่ะเสียเบ้กูก็เป้พยาวผู้มาเลย
အင်္ဂါဘုရားကိုဖုံးပဲဆိုလျှင်ကိုယ်စိတ်ကအင်္ဂါဘုရားစီကိုရှောင်မှာနမိတ်ရောက်မယ်လို့မှတ်ပါကိုယ်စိတ်မရောက်ဘူးဆိုလို့ရှိရင်နမိတ်ဘလောက်ပဲအင်ဟာကောင်းကောင်းမတွေ့ရဘူးမရောက်ဘူးတရားမို့စိတ်ရောက်ရင်နမိတ်ရောက်သည်စိတ်ကြည်လျင်မြင်ကွင်းကြည်သည်စိတ်မရောက်ရင်နမိတ်မရောက်ဘူးပေါ့နော်စိတ်ကြည်လျင်မြင်ကွင်းကြည်သည်ဆိုလိုတာကတော့စိတ်မကြည်ဘူးစိတ်တရားလှုပ်ရှားနေမယ်
chop you of Mayame a cheha, Nechepe shibari. Say yowly, Name yowdi. Say chile, being one gidi, Dine checko with my pidoma, Piabu thing as a loba. Say yowly and Name yowdi. Say chile, being one gidi. Pull a day, Nai say paya, Nai say paya, Nakom back you sign him. Lee back you sign him. Canago back you sign him. Solution, depend my best sick as she did. Can I go Bessie Mabe, amazing Mabe, sick as she did. I say Piazza will put up a city and it's so bit of popo. Sick up Piazio, my out of pity dumbo, Matuyago. I say Piazza will go sick up Piazio, yell to me, solution, Piam Yam. Gay yell to be, moan needy, wan needy, Losha needy, Bajale, the deep you let go say diga, Losha lumbo. Mean one Piadia leve, Losha doya rabe, so that would leave you go to a party, Pona, the Yamu Piabu thing and Saha, Bahama, Makeke Babu, Pona. Say Yowli, Name Yowdi, say Chile, mean one GD, the Dinichin leve, Piabu thing and Sago, Lopa, Piambi, the Ozendo, Piobame, Piabu thing and Salotome, Solution Shiusa, Metabu Kondaya Bade. Pitapo condom be dobby so ye. Why you are my love, Bame? Why you are my lulum on the may lobby, so listen ye. Why you are my good shepherd? Tiniali, my lebetica, matabo lua pare, did you up? Lobby saying, why do you are my lebe, my le, Piabu thing as are they low like? Naku lonely damn beauty, pit that party. Naku maloya babu, the ku beloya baba. Why you are my lame, mame? Why you are my lare, Lame lare, come away, your macosia may be my piabu thing as a lawyer, mamma. At a bull lady, come on, the mate, lady, you must type in it. Go pumpe piati, shoot a compia solution. I say, shoot a compia. I say, shoot a compia. I say, shoot a compia. So the shoot a compia, you will look good and yell to other ghetto. A piema to other ghetto, a piema put the ghetto, say, go, I don't need a bit of pull. Canago, where to cook, where canago, where to go, you meet over my young little bosom or two young. Two lady come up, be my pony yard at Ponsam Bugo, Kanzaya Dabi. Palati, two charity, to Sulishi, go up, say Buddha, Pujinese, or say Buddha, and Ninika Kelly, who yelled that. A Saint Buddha, my seat at Johnny Lady up and a long ass up, Zilu Yard. Piama Yet had a Lucian Yak, Bidi ass up. Wouldn't do Gilu Yard at Chini, my shibari, but no. Ajambo, we are sick of EECC, eh? Didn't you need tapi on my payabu thing as our loba, but mamma keke babu? Say yowling, a may yow tea, say chili, eh? Mean one chibari, or no? Arika, payapu, be babi so in Balu yam, a little solution. Ya damn be we yam, pibari. Payatisu, poopy dime, ma, and ya damn be we bambi, or no? Payatisu, poopy dime, ya damn be we book. Mammy Bonnie, one up, Piatisu, Pepe Abbe, Pupu, going up here, Pupi Dobby, Solushi, Miadan, be we bambi, going up here, Abu. Miadan, be we buya dre, Mammy Bonnie, one up. Head up here, who be then, Miadan, be we yamba, Balloon, Miadan, be we yamba, little Solushi, Chende, Chendo E, Piapuya dogudo, Tiataya dogudo, E kudo, along to ah. In a pia solution, in a pia or sunshine in the jacondo, not bondua. And yet, dampy we buy ye, and yet you don't move up or no. Now, should a compia solution leve, geneticino etia tayado kudo, pia puyado kudo, e kudo alondo go, should a compia with sunshine in the jacondo, not bondua. And yet, dampy we buy ye, and yet, so pido, and yet, pee we heap or no. The chapia de put a solution leve. Tonila Gombe, but no. At all, Piabu thing, sir, look there, come on, say in our ship, pissy, yeah.
ဆေရှုပ်ဆရာဖြစ်တဲ့ယာလေးတွေကိုပြပေးထားဖို့လိုအပ်ပါတယ်ပြပြောရွှေရွှေနဲ့စိတ်ကလေးအေးချမ်းနေပါဘုရားဘုဒ္ဓင်္ဂန်စာကရရှိခြင်းဖြစ်ပါလေပေါ့နော်အဲ့တော့ဘုရားဘုဒ္ဓင်္ဂန်စာပြလိုက်ပြီမယ်မနေ့ဖန်ရောက်တဲ့အခါမှာမိမိတို့ဝါယုဝမတ္တရားလည်းပဲတုံးစံတိုင်းအယံမှာဖြစ်ပါတယ်အဲ့တော့ရှောက်တဲ့အခါမှာ ဘုရင်တို့တရားစစ်တဲ့အခါမှာအလက်ကျလေးဖြစ်တတ်တာဖြစ်တည်တွင်မို့အလုံးကတော့ဘုရားပူရပြီဆိုရှောက်ခြင်းကြပါမယ်အဲ့တော့မနက်ဖြန်မှာပူရတဲ့ပုဂ္ဂိုလ်ရယ်မနက်ဖြန်မလျှောက်ရသေးဘူးဆိုလို့ရှိရင်နောက်ရက်ဒီမှာဒီဖရားတွေပူရတဲ့အရာတွေကိုကိုလျှောက်တဲ့အလက်ရောက်မှာအကုန်လုံးပေါင်းပြီးတော့မှရှောက်လို့ရပါတယ်ပေါ့နော်အဲကြောင့်မို့ဒီနေ့ဘုရားဘုသင်္ကန်းစာပြီးတော့တာဖြစ်တည်အတွက်မို့မိ
ပါရင်အဲ့တော့ဘုရားဘုသင်္ကန်းသာပထမရက်နေ့မှာရသွားပြီဆိုလို့ရှိရင်ကျန်တဲ့ရက်တီဟာဓမ္မကဆွဲခေါ်ပြီးတော့တရားအထုတ်တဲ့လုပ်ငန်းပေါ်မှာပျော်မွေ့လာမှာဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ဘုရားဘုသင်္ကန်းသာအောင်မြင်အောင်လှုပ်ဆောင်ခြင်းဖြင့်ဘုရားတို့တတိဘာဝနာပြည့်နိုင်ကြပါစေလို့ပြောကြရင်တရားနာပါတည်းသာဓု